မဟာဂီတဆရာမကြီးအမိတော်တတိဝင်းစီမှာမဟာဂီတတွေသင်ခဲ့တယ်။တောက်လျှောက်မြန်မာသံတွေလုပ်ခဲ့ရလို့ကတဲ့ကြည်လာအနေနဲ့သပြည့်အရှိနဲ့မြန်မာဝတ်စုံလေးရေးနဲ့အဲ့လိုမျိုးရရှိနေပေါ့နော်။ပြန်ဆိုတင်မြန်မာရှင်နေဆိုတဲ့အခါမှာနောက်ကဆောင်းဝိုင်းရေးနေပေါ့နော်။အဲ့လိုမျိုးအဲ့ဒါမှဒါမြန်မာဂီတာစစ်စစ်ကိုဖော်ထုတ်သူလို့ဖြစ်တာပေါ့နော်။အဲ့လိုမျိုးနဲ့တဲ့လှုပ်ချင်ညာကြာပြီးဒီဘက်တချင်းလေးတွေသဘောကြတာပေါ့နော်။ခင်နေလိုက်ဒီလိုတချင်းလေးသဘောကြရပြီးတော့နောက်တိုင်းတချင်းလေးပေါ့နော်။ဘဲချင်းဘဲနေရာမှာထဆူဆိုအငဲကုတ်ကူအားအရဆုံးကတော့မြန်မာတဲ့မဟာဂီတာတချင်းကြီးတွေပေါ့နော်။နောက်လေးကျတော့ဘလို့ကြောင့်မြန်မာမှုကိုထိန်းသိမ်းနေတဲ့စိတ်ကလေးကပေါ်လာတာလည်းပြောကြပါဦး။အဲ့ဒါကတဲ့အသက်18နှစ်သမီးလောက်ထဲကဒီမဟာဂီတဆရာမကြီးအမိတော်တတိဝင်းစီမှာမဟာဂီတတွေသင်ခဲ့တယ်။တောက်လျှောက်မြန်မာသံတွေလုပ်ခဲ့ရလို့ကတဲ့ကိုကြည်လာအနေနဲ့သပြည့်အရှိနဲ့မြန်မာဝတ်စုံလေးနဲ့အဲ့လိုရိုးရရှင်ပြီးပေါ့နော်။အဲ့ဒီကဒီမြန်မာဂီတကိုကြိုက်တယ်မြန်မာမှုကိုပဲနှစ်သက်တယ်မြန်မာရဲ့ကြီးမှုအရင်သဘောကျခဲ့တာ။ဒါပေမဲ့တဲ့အဲ့အသက်13 14လောက်မှာကျတော့နည်းနည်းကိုကလူငယ်လေးဖြစ်လာပြီဆိုတော့ဒီဘက်တချင်းလေးဆိုကျင်နေပေါ့နော်အဲ့နဲ့အဲ့လူမသိသူမသိဘာထွက်ဖြစ်တယ်ဒါပေမဲ့အခုနောက်ပိုင်းကျတော့ဘလို့ပြန်ဖြစ်နေတယ်ဆိုတော့မြန်မာတချင်းပဲလှုပ်ချင်နေတယ်။ဆိုတော့ပြန်ပြီးမရှိသေးရောက်ထိငါချစ်သူပါယုံကြည်ယုံမယုံချင်နေနေတနည်းဟာနာနေမှာတကယ်ဆိုမှမသိတဲ့တကယ်ကြိုက်တာကတော့တကယ်တော့မြန်မာသားအဝဲပူကြိုက်တာဘဲချင်းဘဲနေရာမှာထဆူဆိုအငဲကုတ်ကူအားရဆုံးကတော့မြန်မာသားမဟာဂီတတချင်းကြီးရေပေါ့နော်တချို့တချင်းတွေဆိုမဆိုးဖြစ်တာ၄နှစ်လောက်ရှိရတဲ့တချင်းကအခုပြန်ဆိုလိုက်အခုရအဲ့လိုမျိုးပေါ့နော်အငဲဆွေးနေတာတော့တကယ်မြန်မာသားမှာဒါပေမဲ့ကိုယ်ဝိုင်ကလည်းလူငယ်လေးဖြစ်တယ်ဆိုတော့ဒီဘယ်ပြောမလဲအခုခေတ်နဲ့လဲဒါလူငယ်တယောက်ဆိုတော့ဒီဘက်တချင်းလေးတွေသဘောကျတာပေါ့နော်ခင်နေလိုက်ဒီလိုတချင်းလေးသဘောကျရပြီးတော့နောက်တိုင်းတချင်းလေးပေါ့နော်အဲ့လိုမျိုးလေးလည်းသဘောကျတော့ဒါရတလိုင်းပေါ့နော်ဒါကတော့ဒီလိုမျိုးဒီတလောကရဲ့မှာထူဖောက်မယ်ဆိုလို့ရှင်မြန်မာသားတလိုင်းနဲ့တွားလို့လည်းမရဘူးကိုယ်တိုင်ကလည်းဒီနှစ်လိုင်းလုံးကိုအရင်တည်းကတော့ဒီစကားလုံးတုံးကကျတော့ဒီစတူလိုင်းကိုပြန်ဆလုပ်ခဲ့တာဆိုတော့ဒီလိုင်းကိုလည်းဒါတေကိုဝင်တချင်းလေးနဲ့ထူဖောက်မယ်တချင်းရရလို့ပါဘူးကျတော့မြန်မာသားတချင်းကျတော့ကိုကပမာဏနိုင်မရှိရေးလို့မရအောင်လေဒီဘက်တချင်းကြီးကြတော့ကိုတင်ထားတဲ့လောက်လေးနဲ့ရေးလို့ရတယ်အဲ့တော့ဒီဘက်လိုင်းကလည်းတသက်ပေါ့နော်ဒါပေမဲ့တကယ်အမြင်ကတော့မြန်မာလူမျိုးဖြစ်တဲ့အတွက်မြန်မာတချင်းကြီးကအမြင်ရှင်မြန်မာရှိပါရဲ့ရှာဒီမြန်မာမှုနဲ့မြန်မာဂီတနဲ့ပတ်သက်ပြီးတော့ဆိုလေဒဲဟူတလို့ရဲ့အရင်လို့ရှင်ညာပေါ့နော်ဒီမြန်မာတန်စီစစ်စစ်ကိုပြန်ပြီးတော့စိုးချင်တာဆိုင်းဝိုင်းကြီးနဲ့အဲဒါပေမဲ့အဲ့ဒါအခုတိရောမလို့ဖြစ်သေးဘူးအဲဒါတော့မမျိုးနဲ့လည်းမတိုင်ပြန်သေးဘူးပေါ့နော်အဲ့ဟာဒီလောက်ဖို့ကိုတည်းအလှည့်မပေးနိုင်သေးဘူးဖြစ်နေရအခုဆိုတဲ့မှာတချင်းအကျူကြီးအများကြီးရှိရဲတင်းကြီးစီရဝေထားတဲ့တချင်းကြီးရောတဲ့ကိုပိုင်ရေးထားတဲ့တချင်းကြီးကိုထွက်မယ်ထွက်မယ်နေပေါ့နော်အင်တာဗျူးမှာလည်းခဏခဏပြောကိုပိုင်တချင်းထွက်မယ်အခုတိမထွက်ရသေးဘူးပေါ့နော်အဲ့လိုမျိုးလေးဖြစ်နေရနေဆိုတော့ဒီ2023နဲ့မှာတော့အများကြီးလောက်ဖြစ်မယ်ထင်တယ်တချင်းကြီးလေဟာအရင်တော့ဆိုရင်မတ်ဆိုဆန္ဒထုံးလို့ဆိုရင်များတော့ပြပြဆိုသူတို့ပြန်ဆိုတင်ညီမချင်းနေဆိုတဲ့အခါမှာနောက်ကဆောင်းဝိုင်းရင်းနေပေါ့နော်အဲ့လိုမျိုးအဲ့ဒါမှဒါညီမဂီတာစစ်စစ်ကိုဖော်ထုတ်သူတို့ဖြစ်တာပေါ့နော်အဲ့လိုမျိုးနဲ့တဲ့လှုပ်ချင်ညာကြာပြီးဟိုတလောကလည်းရင်ကြီးမှုကအကုန်နဲ့ပေါ့နော်တိုင်ပင်ဖြစ်တာတွေရောရှိရဲဒါပေမဲ့လုံးဖြစ်ဖို့ကလည်းနည်းနည်းတော့လုံအောင်မယ်ပေါ့နော်ဘာလို့လဲဆိုတော့ဟိုဒီလိုမျိုးလုံမယ်ဆိုလို့ရှိရင်ကတော့အမာရောပါလို့မရဘူးမြန်မာတန်ဆင်စစ်စစ်ကိုလုံးမှာဖြစ်တဲ့အတွက်အများကြီးစူးစမ်းရမယ်အဲပြီးတော့တကယ်လို့လုံဖြစ်ခဲ့မယ်ဆိုရင်ဒီမှာအိုင်ဒီယာလေးတစ်ခုရောရှိတယ်အဲ့ဒါကတော့ပရိသတ်ဒီလုံးဝမတင်ထားနိုင်မယ့်အရာတစ်ခုနဲ့ရောချပြသွားချင်ပါတယ်ဟုတ်အကျိုက်ဆုံးကတော့အမှန်တမ်းပြောရင်အများကြီးပဲရှိတယ်မဟာဂီတအဲဒါတော့တဲရဲ့အရင်ထဲကပြောမယ်တဲရဲ့အရင်ကအမြင်ရှိနေတဲ့တဲရဲ့အမြင်အားလေးစားအားကြရတဲ့သူကတော့အခုဆုံးသွားပြီပေါ့နော်မဟာဂီတဆရာမကြီးအမိတော်တတိယဝင်းကတော့တဲရဲ့အမြင်အရင်သဘောကျတယ်အရင်အားကြရတဲ့ဆရာမကြီးပေါ့နော်ဒါပေမဲ့အမိကကျတော့သူကမမီးမမအေးတို့မမီးတတိယများတို့လိုမျိုးတတချင်းနေမထုတ်ဘူးထောက်ခိုင်းလည်းမထုတ်ဘူးပြီးရင်ပွဲမှဆွန်ရမယ်ဆိုတာမဆိုချင်ဘူးပေါ့နော်သူကသူ့ရဲ့ပညာသူအမြဲသူတပည့်တွေပဲသူပေးနေတာပြိတ္တတွေအဲ့လိုချပြရတော့သဘောတိတ်မကြတော့အဲအဲ့လိုမျိုးတော့နည်းနည်းမကြီးခဲ့ဘူးဒါပေမဲ့တကယ်ကိုတော်ပြီးတော့တကယ်ကိုပညာအမှုနစ်တွေအများကြီးသင်ပေးနိုင်တဲ့အမိပေါ့နော်ဆိုတော့ဒါတော့တဲသဘောအကြဆုံးပါပြီးရင်တော့မမီးတတိယရောမမအေးတို့အများကြီးပဲပေါ့နော်အများကြီးပဲအများကြီးပဲအဲတဲလီသားအားကြတော့အများကြီးပဲနော်တကယ်သဘောကြဆုံးအားကြဆုံးကတော့အမေတော့တင့်တင့်ဝင်ပါလို့ဟုတ်တယ်ငငယ်တုန်းကဆိုလို့ရှိရင်အဲ့အမေတင့်ပေါ့နော်ဒါပေမဲ့အမေတင့်လို့ချစ်စလို့နဲ့ကောက်အဲ့အိမ်မှာပဲအမြဲနေပြတာများတယ်နေပြတာများတယ်ဆိုတော့အဲဒီလိုမျိုးပွဲတွေမထွက်ခင်မြန်မာသားနေမဆိုခင်မှာကနှစ်နှစ်လောက်ကအဲ့အိမ်မှာပဲအချိန်ပေးပြီးတော့မှမဟာဂီတစီးနေဝါကနေစပြီးတော့အမေကကြော်တိုက်ရင်လည်းမကြိုက်ဘူးဒီဟာကိုအချိန်ကမပိုင်မဲနဲ့တချင်းတင့်ဆိုအရန်ဆုခံရတယ်လို့ပြီးရင်တချင်းတစ်ဖို့ကိုအဲဒီမှာဆို
အကိုတိုင်လက်ပေါ့နော် dispute မှာဆိုရင်စနလို့ပေါ့တပိုက်မကောင်ပြန်သိပြန်သိအိတ်ထက်ကိုဆိုရဲတချောင်းဆိုမှာမှားတယ်အိတ်တပုတ်တနေကိုမပေးထမင်းမဆားလည်းနေပြီးရလည်းကျွေးမယ်အဲ့လိုမျိုးပေါ့နော်ပြီးသူကိုယ်ပိုင်ချက်ကြွေးရအဲအဲ့လိုမျိုးမပြီးမချင်းမရမချင်းဒီဟာဒီလိုရေးရမယ်အဲ့ဒါကိုပြောင်းဆိုလည်းလုံးဝမကြိုက်ဘူးအဲ့လိုမျိုးပေါ့နော်အမေရဲ့မူတိုင်းတဲလို့ဆိုရင်များသောအားဖြင့်အမေတပည့်အရာဘလို့ဖြစ်သွားတယ်ဆိုရင်ဆိုရင်လှုပ်တဲ့လက်အမူရာဒီလိုလှုပ်တတ်တဲ့ရစ်လို့ရှိရင်ပေါ့နော်အဲ့လိုလှုပ်တတ်တာခေါင်းလှုပ်တာတပုံစံနဲ့သွားတူဘာလို့လဲဆိုတော့နှိမ့်တိုင်းအဲ့အမေရဲ့စိုးပုံစိုးပေါက်သူ့မျက်နှာရအမြင်မြင်ရအောင်လို့ဆိုတော့သူ့ပုံစံတိုင်းအဲ့လိုဆွဲရတာပေါ့နော်အဲ့လိုမျိုးရှိပါတယ်ဟုတ်အမေဆိုမဆုံးခင်ရပေါ့နော်တော်ဒီကိုဗစ်ဖြစ်တဲ့ဟာမတွေ့ဖြစ်တော့အာကိုဗစ်မဖြစ်ခင်ဆိုရင်အမေရဲ့အင်ဂျီလေးမြန်မာဝက်စုံလေးဆိုတဲ့သူ့ရဲ့မိအရင်လို့သတ်မှတ်ထားပြီးတော့လက်ဆောင်ပေးရရှိရပြီးရင်အမေအမြင်ပြောရဲသူတင်သမ ्या တပည့်ရင်မှာတဲ့အမြန်ဆုံးတင်ရတာနဲ့အမြန်ဆုံးသချင်းတင်ရတာအသေးပဲရှိတယ်။သုံးလားလောက်နဲ့မှာရဲ့မဟာဂီတသချင်းကိုတက်ပြီးတော့ချက်ချင်းသချင်းတင်လိုက်တာ။ဒါဆိုရင်ဒါအမြန်ဆုံးပေါ့နော်။အခုထိသူတင်တဲ့မြတ်တပည့်တွေမှာတည်တည်ချာချာနဲ့ငငယ်လေးနဲ့ပေါ့နော်အမြန်ဆုံးနဲ့သူ့ပုံစံအတိုင်းလိုက်လုပ်တယ်ပေါ့နော်အဲ့ဒါအရန်တော်ရဲ့တခုအမြဲချီးကျူးပါတယ်ဟုတ်ငငယ်တရားပြင်မယ်ဘယ်လောက်တိုက်တာဒီထုတ်ပေါက်ချင်လဲဘယ်လောက်ဒီဖြူနေသွားစီတယ်ဆက်မှရှိအဲ့ဒါကတော့အများကြီးပဲပေါ့နော်ဒီမြန်မာသားနဲ့ပတ်သက်ပြီးတော့လူငယ်အခုမှမဟုတ်ဘူးဒါတိမြန်မာသားတွေလုံနေတယ်ကြောင်းနေပါတယ်ပါဆိုလေအဲမြန်မာသချင်းတွေဆိုဟင်ပြင်းစရာကြီးဘာကြီးဆိုရင်မသိဘူးငါပွဲရှိလို့ဘာညာပြောဘာပွဲလဲအဲ့ဒီဖျားချင်းနေရွှေဆိုနေပွဲမလားဘာမှလည်းမဟုတ်ဘူးအဲ့လိုပေါ့နော်အခုခစ်ဆိုပူဆိုးရပြီပူဆိုးရပြီအဒီတချင်းနေဆိုတချို့ဆိုဟဲထူးထောင်ထူးဆန်းနေကြတာဟဲဘာတချင်းလဲအောင်ဖြစ်သွားတော့တဲ့အထိမြန်မာရင်ကြီးမှုဒီအမွေနှစ်တချင်းနေလူငယ်တွေနဲ့အရန်ဝေးกว่าနေတာပေါ့နော်ဒါမဲ့ဘလို့ဖြစ်ကြလဲဆိုတော့တခြားရင်ကြီးမှုကြောင့်သဘောကျကြအဲ့လိုဖြစ်နေရအဲဒဲကိုယ်တိုင်ကတော့ဒီရင်ကြီးမှုအရန်သဘောကျတယ်လူငယ်တွေကိုလည်းပေါ့နော်ဒီရင်ကြီးမှုတွေကိုထုတ်ဖော်သေးချင်တယ်ဒီရင်ကြီးမှုနဲ့ပတ်သက်တဲ့အဆိုရာပဲဖြစ်ဖြစ်ကတာပဲဖြစ်ဖြစ်လုံနေတဲ့သူတွေကိုလည်းအားပေးစီခြင်းတယ်ပေါ့တော့အချီးကျူးပေးစီခြင်းနဲ့အော်သူတို့တွေဒီလိုလုံနိုင်ပါလားအဲ့လိုမျိုးပေါ့နော်အဲသူတို့လုံနိုင်နေစရာလေးကိုအတိအမှတ်ပြုစီခြင်းနဲ့လို့အဲတုံတုံကတော့ဒီလိုမျိုးတွေဆိုတိတ်တဘောမကြကြဘူးပေါ့နော်ဘုခေလူငယ်ရာဆိုတော့အဲ့လိုမျိုးလေးအတိအမှတ်ပြုတာတော့တဲကိုယ်ပိုင်လေးပေါ့နော်ခံရခြင်းနဲ့ငငယ်လေးရပေါ့နော်လူကြီးကြီးပဲကြိုက်ကြတာအများကြီးလေမြန်မာသားကအဲ့တော့အများကြီးဒီမြမဂီတကတခြားတိုင်းတစ်ပါးဂီတထပ်ပို့ပြီးတော့တာတယ်ပို့ပြီးတော့ဘလို့ခက်ခဲတယ်ဒီဂီတကိုဒီလိုပိုင်ပိုင်နိုင်နိုင်လုံနိုင်ဖို့အတွက်ဘလို့ကြိုးစားရတယ်ဆိုတော့ဒီကဘာပေါ်မှာအတိမတ်ပြုစီချင်ပါတယ်ဟုတ်တယ်နောက်ထပ်ဒီပြန်ဆိုတေးကြီးလည်းထပ်ဖို့ရှိပါတယ်ပြီးတော့ကိုမိုင်းတချင်းနေလည်းအများကြီးအများကြီးထပ်ဖို့ရှိပါတယ်အဲတဲ့သုံးစံလိုက်ပေါ့နော်အဲတဲ့နဲ့လုံနေကြပုံစံနဲ့မတူဘူးနဲ့ကိုယ်နေရထိုက်ပေးနေအများကြီးထားပြတော့ဖို့ရှိပါတယ်လို့အဲတဲ့ကိုမသိသေးတဲ့တွေလည်းရှိမယ်တဲ့ကိုချစ်အစားရေကအာဘီဘီချစ်ခင်လာတဲ့လူတွေလည်းရှိမှာပေါ့နော်အဲ့ဒီလူတွေအားလုံးလည်းကျေးဇူးအများကြီးတင်ပါတယ်။ဒါနဲ့နောက်ထပ်လောက်တဲ့အညူပညာချင်းတဲ့နေအားလုံးကိုလည်းချစ်ပြီးတော့အားပေးကြပါအောင်လို့ပြောချင်ပါတယ်ရှင်။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။